layout ထဲမှာ size ဆိုတာရှိတယ်အဲ့ဒီမှာကျွန်တော်တို့က A4 နဲ့ရိုက်မလားဒီမှာ legal နဲ့ရိုက်မလား A3 နဲ့ရိုက်မလားကျွန်တော်ယခု A4 နဲ့ရိုက်တဲ့ဟာပြောပြပါမယ် A4 နဲ့ size ကိုကျွန်တော်ယူလိုက်ပါပြီအဲ့ဒီမှာနောက်တစ်ခုကတော့ paper size ပြီးတော့ဒီ portrait on landscape portrait on landscape ဆိုကျွန်တော်တို့စာရေးမယ်ဆိုရှင်တောင်လိုင်းနေထိုင်နေရေးချင်တာလားကျွန်တော်ကတောင်လိုင်းနေထိုင်နေရေးရောရေးရတာပါအဲ့တော့ကျွန်တော်တို့ landscape နဲ့ကျွန်တော်ရေးလိုက်မယ်ဆိုရှင်ဒီစာရေးကိုအလေးအလိုက်ရေးတဲ့နေထိုင်နေပါတယ်ကျွန်တော် portrait နဲ့စာရေးကိုရေးပြီးတော့ပေါ်ပြပေးမှာဖြစ်ပါတယ်ဒီနောက်တစ်ခုက margin line wall plate area လို့ခေါ်ပါတယ် margin line wall plate area ဆိုတာကျွန်တော်ကစာရေးမယ်ဆိုလို့ရှိရင်ဒီ area အသမရမယ်အသမရပါမယ်ဘယ်လိုယူသမလဲဆိုရှင်ကျွန်တော်တို့ကဒီ area ဒီ area ဒီမျိုးဒီဆိုရှင်ဒီသမထားတဲ့ tower play area ပါဒီကျွန်တော်ဒီ slam မှာလည်းပဲဒီပြန်ရောက် area ဆာရဲမဲ့ wall play area ပါအဲ့ဒီ wall play area ကိုကျွန်တော်က margin line နဲ့ကျွန်တော်ပြန်ချိန်ကြီးရမှာဖြစ်ပါတယ်မဂျင်လိုင်းနေလဲကျွန်တော်အချင်းကြီးရမှာဖြစ်ပါလေဒီလည်းအဲဒါကြောင့်ကျွန်တော်တို့မဂျင်ဆိုတဲ့ဟာယူရပါမယ်လေးအောက်ထဲမှာမဂျင်ဆိုရယူရပြီးရင်ကတ်စတာမဂျင်ဆိုရကျွန်တော်ယူလိုက်ပါမယ်အဲဒီမှာမဂျင်ဆိုတဲ့နေရာမှာ paper size ရှိတာမဂျင်ရှိတာ paper size မှာကျွန်တော်တို့ကပေးလိုက်အောင်မယူပဲနဲ့ဒီကနေရောယူနေရပါတယ် A4 A3 legal ဒီကဲဆိုတာကျတဲ့မိမိနေတဲ့ site တခုကိုရေရောယူပြီးတော့ပြုလို့ရမှာပါ margin ဆိုတာယူရမှာကျွန်တော်တော့တလမ်းမှာယူမယ်ပြီးတော့ဆိုတာအပေါ်ဟာပါ bottom ဆိုတာအောက်ခြေအတလမ်းမှာလည်းယူပါမယ်အောက်ခြေတလမ်းမှာပြီးလက်ဆိုတာကျွန်တော်ပဲပဲချမ်းကမတလမ်းမှာယူပါ right ဆိုတာဟာကျွန်တော်ဒီပေးချမ်းမှာ5 ဆိုတာကျွန်တော်ယူလိုက်ပါမယ်portrait landscape ဒီကနေယူလိုက်ရပါတယ်ကျွန်တော် portrait နဲ့ယူရတာ okay ပြလဲပါပြီတော့ကျွန်တော်တို့စာရိုက်မယ် TV ကနေ TV ဒါ left ဆိုတာတလက်မှာပါဒီဘက်ကျ right 0.5 လက်မှာပါဒါ top ဆိုတာ top ဆိုတာမှာပြန်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်။ဒါ top top ဆိုတာဒီအနေနဲ့ဒါ top ပါ delay ဒါ delay မှာပါပြီးရင်ဒီဘက်ကလက်ဒါလက် delay မှာပါဒီဘက်ချမ်းမှာ right ဒီဘက်ချမ်းမှာ right ဒါ0.5လဲမှာပါဒီဒါ button လဲအောက်ခြေအဒီကောင်ခြေမှာ button ဒီကောင်အလဲမှာပါဒါဆိုရင်ဒီ area ကျွန်တော်တို့က wall plate area ပါဆိုင်ရမယ့် area ဖြစ်ပါတယ်ဒီ area ကပြန်တော့တကူက header footer ကြောင်းကျွန်တော်ရှင်းပြပေးမှာဖြစ်ပါလေ header ဆိုတာဟာဒီအပေါ်ပိုင်းကဒါ header လို့ခေါ်ပါတယ် header margin လဲ area ပါဒီအောက်ဘက်ပိုင်းကဒါ footer area ပဲဖြစ်ပါတယ် header footer ကိုကျွန်တော်ဘယ်လိုရေးရလဲဆိုတော့ကျွန်တော်ပြပြ header footer ယူမယ်ဆိုရင် insert က
ဒီလိုကျွန်တော် header ဒီ header မျိုးကိုတော့လေကျွန်တော်ကိုဖြည့်လိုက်ပါမယ် header ကျွန်တော်ယူလိုက်ပါမယ် header ဆိုတော့ဟာဒီ brand tree corner နဲ့ဟာယူလိုက်ပါမယ် tree corner နဲ့ကျွန်တော်ယူလိုက်ပါပြီဒီမှာ header area ပါကျွန်မဒီကောက CPA SNC basis ဆိုရရဲ့မှာလဲကျွန်တော်မျိုးကိုဖြတ်လိုက်ပါပြီဒီပချာမှာဟောဒါမျိုးဟာဒီဟောဒီလည်းကျွန်တော်ပြီအဲ့ဒါပြီးကျွန်မဖူတာကိုကျွန်တော်ရေးရပါမယ်ဖူတာဆိုရင်ဒီစာထမ်းမှာဖူတာဆိုရယူလိုက်ပါမယ်ကျွန်တော်မိမိတက်ကဖူတာစတိုင်လေးကိုယူပါမယ်ကျွန်တော်ကစာမျက်နှာပိတ်နံပါတ်ပါတဲ့ဟာကိုအော်တိုပိတ်နံပါတ်ရေးတဲ့ဟာကိုကျွန်တော်ယူပေးမှာဖြစ်ပါတယ်ဒီပိတ်နံပါတ်လေးရကျွန်တော်ယူလိုက်ပါမယ်ဒီမှာဖူတာမှာပိတ်နံပါတ်အော်တိုတန်းမှာဖြစ်ပါတယ်ကျွန်တော်ကဒီနေမှာယူလိုက်ပါမယ် EROID လို့ကျွန်တော်ယူလိုက်ပါမယ်ဒါဆိုရင်ကျွန်တော်ကဟဲ့ကဖူတာကိုတန်းမှလုပ်ပြီးပါပြီဒါကဖူတာ area ပါအားလုံးကဒါ header area ပါဒီကောင်ကကျွန်တော်ဆိုင်ရမယ့် area ပါစာကိုပြီးပါပြီဆိုရှင်နောက်တစ်ခုက margin wall plate area ပြီး border audit ပြီး base site paper site ပြီးပါပြီဆိုရှင် header footer လည်းပြီးပါပြီကျွန်တော်တို့ကနောက်တစ်ခုကဒီကောင် margin line ပြီးခင် star paragraph line ဒီကောင်က under ဒီကောင်က space အဲ့ဒါလေးကိုကျွန်တော်ဆင်ပြပေးမှာဖြစ်ပါတယ်ကျွန်တော်စာနဲ့စာရိုက်ယူဆိုရင် margin lineແນວຂໍຍຍຍມາອະບໍອະມຍາກອງນີ້ໂອຊ່ວຍໂຕຍາມມາຢູ່ບໍ່ແດ່ທີ່ອະບໍອະມຍາກອງໂອຊ່ວຍໂຕພີ່ມາໃສ່ສາຍແຍລຸສາໄປແຍລຸຍາມມາຜິດບໍ່ແດ່ຈົນສາໄປຕະໄປໂອຈົນຍີເລີຍບໍ່ບີ້ຈົນກະດີລຸມືຍີເລີຍບໍ່ແມ່ນຍາມຜິດບໍ່ແດ່ແຕ່ຍາປີ້ດໍຊື່ຊິດີຢູ່ຕັນແຍລຸມຍາມວ່າດີຊົງແນ່ນແນ່ມາຈົນໂອສະເປດຈະຈາປີ້ດໍຍຽບໄປຍາມມາຜິດບໍ່ແດ່ပေးတဲ့ချက်ချရဆင်းရဲပြပါဖြစ်ပါလားပြီးတော့ဆိုရှင်ကီဘုံအန်တာနေလေပါမယ်ဒီစာတွေကိုကျွန်တော်ကဆက်ရပြီးတော့အလုပ်မျိုးဖြစ်ပါလားပေးတဲ့ချက်ချမှာဖြစ်ပါလားဒီဒီလိုချင်တဲ့စာလေးကိုဒီနေရာမှာဖြစ်ပါလားဒီစာဆုံးတဲ့နေရာမှာဒီမျိုးဆက်ရလိုက်မှာဆိုရင်တတွဲလုံးကြောက်တော့ကျွန်တော်ဒီလိုနေရာပါအဲကျွန်တော်ဆုံးတဲ့နေရာစပေးတဲ့ချက်ချရဒီနေရာမှာဖြစ်ပါလားပြန်အတောကြီးနေပြီးတော့ကျွန်တော်ဒီပါရာဂါကိုကျွန်တော်လိုချင်တဲ့နေရာမှာဒီနေရာနေရာကျွန်တော်ဆက်ရမှာဖြစ်ပါတယ်။ပြန်အောက်ဟာပါကျွန်တော်တို့ကဒီလိုမျိုးစာလိုက်ပြလို့ပို့တယ်အောက်မြားကအပေါ်မြားကနင်ကူကိုလိုတဲ့နေရာမှာချိန်နေပြီးတော့ဒီနေရာမှာဒါမှာချိန်လိုက်ပြီးခင်ဖြစ်ပါတယ်ဒါကပါရာဂါစတာပါရာဂါလိုက်တူပါတယ်ကာဆာမီတူမီတော့ဒီနေရာမှာရောက်နေမှာဖြစ်ပါတယ်။ပြန်ကျွန်တော်ဆက်ဆက်ရမှာဖြစ်ပါတယ်။ကျောင်းရောင်းချမ်းသာခင်ရဲ့ပါပြတဲ့ချက်ချောင်းရောင်းဆိုင်ရဲ့အောင်ဖြစ်တယ်ပြီးရင်ကီးဘုတ်မှာအန်တာနေပါ
Nasional Sarawak ဒီကြေဒီမီမီလိုချင်တဲ့ဒီရမျိုးဆွဲလိုက်မယ်ဆိုလို့ရှိရင်ဒီစာဘက်တစ်ခုတော့ပြန်ပါလာမှာဖြစ်ပါတယ်အဲ့ဒီမျိုးစာဘက်ကိုပြန်မပါအောင်အတွက်ကျွန်တော်တို့လေးကအတောက်ကြီးကိုနှိပ်ပြီးမှာသာလေဒီမာဖတ်မာဂျင်လိုင်းပြီးခင်စတော့ပါရဂါလိုင်းဆိုတဲ့အဲ့ဒီညောင်ကောင်းလေးကိုဒီမိတုံမိတုံကာစားလေးအောက်ရောက်တဲ့ချိန်မှာမှာသာလေးအရှုဆွဲပြန်ရမှာဖြစ်ပါတယ် ကျွန်တော်တို့တွေကမာဂျင်လိုင်းတွေကိုဒီမျိုးဆွဲပြီးရရမှာဖြစ်ပါတယ်ပြင်ပြီးရင်ကျွန်တော်တို့ကဒီစာပဲလေးတွေကမင်းကြီးမညာဖြစ်နေပါတယ်ဒီစာပဲလေးတွေကမင်းကြီးမညာဖြစ်နေတဲ့အကုန်လုံးစာပဲညီချင်းနဲ့ဆိုလို့ရှိရင်ဒီစာပဲအကုန်လုံးကျွန်တော်ဒီလိုမျိုးဆက်လက်မှချရမှာဖြစ်ပါတယ်ပြီးသွားဆိုလို့ရှိရင်ဒီမှာ ဒီအကျွန်တော်တို့အနာတ္တဆာဘတ်တပိုက်ကိုကျွန်တော်ဒီအဆိုရှင်အန်တာလို့နေလိုက်ပါအနာတ္တဆာဘတ်တပိုက်အတူတူအော်တိုမက်တစ်ပေါ်ပေါ်ပြပေးပြပေးပါတယ်ဒီမှာဝါအော့ဖ်ဝမ်ဒီတော့ဒီအကျွန်တော်အနာတ္တဆာဘတ်တပိုက်ကိုကျွန်တော်ဒီအဆိုရှင်အန်တာလို့နေလိုက်ပါအနာတ္တဆာဘတ်တပိုက်အတူတူအော်တိုမက်တစ်ပေါ်ပေါ်ပြပေးပြပေးပါတယ်ဒီမှာဝါအော့ဖ်ဝမ်ဒီတော့ဒီအကျွန်တော်အနာတ္တဆာဘတ်တ